Come here, gaming laptop ko ma khen nying mo no classic phit boxy design ne business laptop san phit nira myo thabo ja de a display ya le 4K လေးဖြစ်ရမယ် brand ကလည်း MSI ဆိုမှ MSI ဆိုတဲ့နဂါး fan တွေအတွက်ဒီ MSI ရဲ့ Stealth 15 ကရွေးချယ်စရာဖြစ်နိုင်လိမ့်မယ်နည်းနည်းလေးဆက်ရှင်းပြမယ် Okay ချင်းပြေးချက်ဆက်နေကြိုးဆိုပါတယ်ဒီနေ့ကျွန်တော်တို့ showcase လုပ်ပေးဖို့အလှည့်ကြတာက MSI ရဲ့ Stealth 15 A13V ဆိုတဲ့ laptop ဒီကောင်ကကျွန်တော်တို့သိမကြခင်တုန်းက showcase လုပ်ထားတဲ့ Stealth 16 Studio lineup နဲ့ခက်ဆင်ဆင်ပဲဒါပေမဲ့ Stealth 16 Studio ကသူကအလုပ်ဘက်ကိုပို့ပြီးတော့အားတာတယ်ပေါ့နော် productivity focus ဘက်ကိုပို့သွားတယ်ဒါပေမဲ့ဒီကောင်ကကြတော့ gaming ဘက်ကိုပို့ပြီးတော့ဦးစားပေးတယ်ထုံးစံအတိုင်းပဲဒီခေတ်မှာက high end laptop တစ်လုံးအနေနဲ့ကနှစ်မျိုးစလုံးကောင်းကောင်းလုပ်လို့ရတာပဲဆိုတော့ဒီ design ပိုင်းမှာ Stealth 15 ကခုခေတ် laptop တွေကနေပြီးတော့တော်တော်လေးကွဲထွက်တယ်အချွန်အတက်တွေဒေါင်ဂျွန်းတွေအဲ့ဒါတွေတိတ်မပါဘူးသူ4000ဆန်ဆန် boxy ဆန်ဆန်ပေါ့နော်လုံးဝ classic ဖြစ်တယ်ဒီဇိုင်းကြောင့်မို့လို့ကြည့်လိုက်တာနဲ့တောင်းတောင်းတင်းရှိတယ်လို့ခံစားရတယ်ပေါ့နော် material ကတော့အပေါ် lid က metal အောက်က base ကတော့ plastic ပဲ flex ဖြစ်နေတဲ့နေရာမရှိတဲ့လောက်ရှားတယ် keyboard tech နားလောက်လေးပဲနည်းနည်းပါးပါးရှိမယ် keyboard ရဲ့အပေါ်ဘက်နားမှာတော့ air fan ပုံစံမျိုးလေးလုပ်ပေးထားပြီးတော့ TBH Stealth ဆိုတဲ့စာလေးတွေပုံဖော်ထားတယ် lid ရဲ့အပေါ်ဘက်မှာကျတော့အရောင်ပြေးလေးနဲ့ holographic MSI logo လေးတစ်ခုပဲပါမယ် laptop တစ်ခုလုံးက all black ပဲထုတ်ကြတဲ့က MSI ကလည်းအဲ့ဒီအောင်ပဲထုတ်တာတခြားရွေးချယ်စရာအကြောင်းလည်းမရှိဘူးရွေးစရာလည်းမလိုဒီဒီဇိုင်းမျိုးနဲ့ကအမဲနဲ့ပဲလိုက်တာပြောရရင် classic ဖြစ်ဒီဇိုင်းကို classic ဖြစ်အကြောင်းတစ်ခုရဲနဲ့တွဲထုတ်ပေးထားတာပေါ့နော်သူရဲ့ hinge ကမပြော့မမာလေးပဲသူ180ထိချိုးချလို့ရတယ်1 handed လည်းဖွင့်လို့ရမယ်အလေးချိန်နဲ့အထူနဲ့ကတော့15လက်မ laptop တွေထဲမှာပုံမှန်မဲလို့ပြောလို့ရတဲ့အနေထား19.9 mm အထူနဲ့ 2.1 kg လေးတယ်ဒါလောက်ကဟိုဒီတီတည်သွားဖို့ကအဆင်ပြေသေးတယ်သူရဲ့180 watt adapter နဲ့ဆိုရင်တော့နည်းနည်းလေးတော့ပိုလေးတာပေါ့နော် keyboard ကသူက backlight keyboard ကိုမှတော့အဖြူရောင် backlight တစ်မျိုးပဲပါမယ်ဒါက gaming laptop တစ်လုံးအနေနဲ့ကတော့နည်းနည်းလေးထူးဆန်းတယ်လို့ပြောရမယ်ပေါ့နော်အရင်ကဆိုလို့ရှိရင်ဒီလိုမျိုး laptop တွေကလုံးဝ club ရောက်နေသူသိမလားလုံးဝ Parky RGB နဲ့တစ်လုံးချင်းစီပူညုံဖြစ်နေတဲ့ keyboard တွေပါလေးရှိတယ်ဆိုတော့ keyboard layout ကအခုမြင်တဲ့အတိုင်းပဲသူက number မပါဘူးဒီ function key နဲ့ control နဲ့ကိုလည်းအခုလိုမျိုး key towards စီထည့်ထားတယ်နည်းနည်းတော့စားတယ်ဒါမျိုးတစ်ခါမှမမြင်ဘူးသေးဘူး right arrow key ပေါ်မှာ तू က page up page down တို့ insert တို့အဲ့လို key လေးတွေပါတယ်စလုံး font ကလည်းအရင်ပုံစံနဲ့မတူဘူးနည်းနည်းလေးပြောင်းထားတယ်အရင် font ကနည်းနည်းကလေးဆန်တယ်ပေါ့နော်ဒီကောင်ကကြတော့အရင်ကလေးမဆန်တော့ဘဲနဲ့နည်းနည်း mature ပိုဖြစ်တဲ့ပုံစံမျိုးပဲကျွန်တော်ကတော့ဒီ font ပုံစံကိုပိုကြိုက်တယ်စာရရတာကတော့အရန်ကြီးတော့မကောင်းဘူးကီးနေရာတွေကနည်းနည်းကြက်တယ်နည်းနည်းလေး cramp ဖြစ်နေတယ်လို့ခံစားရတယ်နည်းနည်းလေး mushy ဖြစ်တဲ့ feedback ရဲ့ travel နဲတာနဲ့အချိန်အကြာကြီးစာရိုက်ဖို့တော့အရန်မကောင်းတဲ့ keyboard လို့ပြောလို့ရတယ် game ဆိုတာဘာညာပုံမှန်နည်းနည်းပပစာရိုက်တာလောက်အတွက်ကတော့စိတ်ကတိကောင်းဖြစ်စရာမျိုးမရှိဘူးစုပ်တယ်လို့ပြောချင်တာမဟုတ်ဘူးအရန်မကောင်းဘူးလို့ပြောချင်တာ trackpad က gaming laptop တစ်လုံးအနေနဲ့ကတော့မကြည့်လို့မသေးလို့ပုံမှန် size ပဲတော့ plastic ဆန်နဲ့ glass surface ကိုမခံစားရဘူးသုံးကြည့်တဲ့အခါမှာလည်းထင်ထားတာထက်ပိုပြီးတော့ cheap ဖြစ်တယ်ဆိုတဲ့ခံစားချက်မျိုးလေးတော့နည်းနည်းလေးတော့ရတယ် responsive အရင်ကြီးမဖြစ်ဘူးနည်းနည်းလေးတော့တစ်မျိုးလိုနေတယ်အခုနောက်ပိုင်း gaming laptop တွေမှာက trackpad ကောင်းကောင်းနေပါလာတာတော်တော်ကြာလာပြီဆိုတော့အရင်လို mouse နဲ့ပို့သုံးမှာပဲ trackpad တိတ်မကောင်းတာကိုကိစ္စမရှိပါဘူးဆိုတဲ့ခေတ်ကကုန်သင့်နေပြီပေါ့နော်ဆိုတော့ပုံမှန်လေးပြောရရင်ဒီ trackpad ကိုတော့အရင်အားရတဲ့ထင်မှာမပါဘူး display ကတော့ဒီ laptop ရဲ့အားရစရာ strong point ပဲ 15.6 လက်မရှိတဲ့ 4K 120Hz IPS panel ကိုသုံးထားတယ်ဆိုတော့15လက်မများ 4K ဗျာရှားဖြစ်တာပေါ့ရှူကင်းကောင်းကောင်းနဲ့ RPG game တွေဆော့မလား Netflix က 4K ရုပ်ရှင်တွေကြည့်မလားမိုက်တယ် panel quality ကလည်းမိုက်တယ် light bleed ဖြစ်နေတာဘာညာမျိုးလည်းမရှိဘူး view angle လည်းတော်တော်ကောင်းတယ် brightness ကလည်းလုံလောက်ရှိသလို creative work တွေအတွက်ဒီ sRGB ကို 100% ရမယ်ဆိုတော့ခင်ဗျားအလုပ်အတွက် 4K panel ကောင်းကောင်းပါတဲ့ laptop တစ်လုံးကိုရှာတာဆိုရင်ဒီ panel နဲ့အဆင်ကောင်းကောင်းပြေလိမ့်မယ် speaker ကတော့သူက down firing speaker နှလုံး tune by Dyne audio ဘာညာဆိုပြီးတော့စာသားတွေတွေ့ရပေမဲ့ sound quality ကတော့အရင်ကြီးမထူးကြဘူးပြောရလောက်အောင်ကြီးကောင်းမနေဘူးပုံမှန်တွေ့နေကြ bass ခက်နဲနဲနဲ့ laptop speaker တွေပဲပေါ်စီကတော့အခုပြထားတဲ့အတိုင်းပဲလုံလောက်ရှိတယ် gaming laptop ဖြစ်တဲ့အတွက် SD reader မှာပါတာကိုလည်းအပြည့်တော့မမြင်ဘူး GPU ကကြတော့ကျွန်တော်တို့ရထားတဲ့ review unit မှာ Nvidia ရဲ့ RTX 4060နဲ့လာတယ် RTX 4060 GPU က 4K gaming အတွက်ကတော့အရင်ကြီးမကောင်းဘူးဒီ laptop မှာပါတဲ့ native 4K resolution နဲ့ game ဆော့မယ်ဆိုရင်တော့
32အများဆုံး50 fps ဝန်းကျင်လောက်ထိပဲရလိမ့်မယ် 2K 1440p လောက်နဲ့ချပြီးချုပ်မယ်ဆိုလို့ရှိရင်တော့ Monster Hunter World လိုမျိုး game မျိုးကို high setting မှာ 120 fps ဝန်းကျင်လောက်နဲ့ဆောက်လို့ရတယ် Cyberpunk လိုမျိုး DLSS ရတဲ့ game မျိုးဆိုရင်တော့ Nvidia ရဲ့ DLSS ကတည်တဲ့အတိုင်းပဲဆောင်းမိုက် 4K resolution နဲ့ ray tracing တွေဖွင့်ထားတယ်ဆိုရင်တော့မှထစ်တာဘာညာမျိုးမရှိဘဲနဲ့ဆောက်လို့ရတယ်ပေါ့နော်တခြား game တော်တော်များများကိုလည်း 2K resolution မှာ60 fps ဝန်းကျင်လောက်နဲ့ဆောက်လို့ရမယ် GPU တော့က TGP က90W အထိပေးထားတယ် max switch ဘာညာလည်းပါတယ်တခြား gaming benchmark တွေနဲ့ CPU GPU benchmark တွေနဲ့ကိုကျွန်တော်တို့အသေးစိတ်ဒီမှာပြပေးထားမယ်ဆိုတော့နောက်ထပ်အားသာချက်က Nvidia RTX series GPU သုံးထားတဲ့အတွက်ကြောင့်မို့လို့ခုနကတော့ငါပြောထားတဲ့ frame rate ပိုများအောင်နဲ့ graphic ကိုပို့ပြီးတော့ sharp ဖြစ်အောင်လုပ်ပေးတဲ့ DLSS ဆို feature မျိုးတွေပြီးတော့အလင်းပြန်တာကိုပို့ပြီးတော့ real life နဲ့တူအောင်လုပ်ပေးတဲ့ဒီ reflection တွေကိုပိုကောင်းအောင်လုပ်ပေးတဲ့ ray tracing လို feature မျိုးတွေရမယ်နောက်အသစ်ထွက်လာမဲ့ DLSS 3.5 မှာဆိုရင် ray reconstruction လို့ခေါ်တဲ့ feature ကိုအဓိကသုံးလို့ရမှာမို့လို့အရင်ကထက်တော့မှ ray tracing တွေကပိုမိုက်လာပဲဒါမျိုး gaming performance တွေအတွက် feature တွေအပြင်ကိုတကယ်လို့ကိုက streamer တယောက်ဘာညာဆိုလို့ရှိရင်လည်း Nvidia broadcast နဲ့ Nvidia encoder နဲ့လိုမျိုး exclusive tools တွေသုံးပြီးတော့ streaming quality ကိုမြှင့်ပေးလို့ရတယ်ဆိုတော့ Nvidia ရဲ့ Beyond Fast RTX 40 series gaming laptop တွေက gamer တွေ streamer တွေအတွက်ကတော့ share ပဲ performance အတွက်ကိုဒီကောင်မှာက CPU ကို Intel ရဲ့ Core i7 13620H ရဲကောင်သုံးထားတယ်သူက10 core 16 thread CPU boost clock ကို 4.9 GHz အထိသွားပြီးတော့ base clock က 1.8 GHz ရှိတယ် benchmark တွေအရလည်းသူ့ရဲ့ performance က Apple ရဲ့ M2 Pro နဲ့မတိမ်မယိမ်းလောက်ရှိတယ်ဆိုတော့ performance ကောင်းတဲ့ CPU တွေထဲမှာပါတယ် CPU intensive workload တွေအတွက်ကောင်းကောင်းမွန်မွန်လုံလောက်တဲ့ CPU လို့ပြောလို့ရတယ်ဆိုတော့တာမန်ပိုင်းကဒီ laptop ကထူးဆန်းတယ်လို့ပြောလို့ရတယ်သူက performance profile မှာဆိုရင်တော့မှ laptop ကတိတ်မပူရသေးဘူး fan ကလဲတာတော်တော်ကျန်းနေပြီ share ဆူတယ် fan speed မြန်လာတဲ့အတွက် chassis ကတော့အရင်Stealth 16 Studio တုန်းကလိုမျိုးတိတ်မပူတော့ဘူးတာမန်တော်တက်ဖြစ်တာဘာညာလဲတိတ်မတွေ့ရဘူး fan တန်ဆိုရင်နည်းတော့နားကြီးတာပေါ့နော်ဟို game ဆော့မယ်ဆိုလို့ရှိရင်ကြက်တက်ပြီးဆော့တာတော့ပိုအဆင်ပြေတယ်ပိုအားပေးတယ်အဲ့ဒါမျိုးတော့ battery ကလည်းသူက 53.5 watt hour ဆိုတော့အရင်ကြီး battery အကြီးမဟုတ်ဘူး web browsing နဲ့ video playback နဲ့မှာ3နာရီ4နာရီဝန်းကျင်လောက်တော့ခံတယ်အရင်ကြီးမခံတာကပါတဲ့ battery ကသေးတဲ့အပြင်သူ့မှာသုံးထားတဲ့ display ကလည်း 4K ကြီးဖြစ်နေတာကြောင့်လည်းတော့ပါလိမ့်မယ်ဘာပဲဖြစ်သေးကြတာအပြင်သွားမယ်ဆိုရင်တော့သူ့မှာပါတဲ့180 watt ကိုယူသွားရမယ်အဲ့ဒါကြီးမယူသွားချင်ဘူးဆိုရင် type C port တစ်ခုကတော့ PD charging ရတယ်ဆိုတော့ GaN charger အသေးလေးတစ်ခုဆောင်းထားလိုက်ပေါ့ဆိုတော့အဆုံးသက်ပြောရရင်ဒီ laptop ရဲ့အဓိက key selling point ကသူ့ရဲ့ 4K 120Hz panel ကြီးပဲခင်ဗျားက game ဆော့မယ် 4K video editing photo editing လုပ်မယ်ဆိုရင်ဒီ panel ကတော်တော်လေးအနှစ်ကြတယ်ကျန်တဲ့အပိုင်းတွေမှာတော့ဒေါ်လာ2099မှာပေါ့နော်2100ပဲထားပါတော့အရင်ကြီးတန်လွန်းနေတာမျိုးအရင်ကြီးမတန်လွန်းနေတာမျိုးအဲ့ဒါမျိုးသိမရှိဘူး average ပဲပေါ့နော်ခင်ဗျား MSI fan လည်းဖြစ်မယ် 4K panel ကောင်းကောင်းနဲ့ laptop တစ်လုံးကိုရှာနေတာဆိုရင်တော့ဒီကောင်ကအဆင်ပြေကောင်းပြေနိုင်တယ် 4K panel မလိုဘူးဆိုရင်တော့ WQHD panel တွေက laptop တွေထဲမှာဒီ performance ဝန်းကျင်ကိုပဲဒီထက်ဈေးသက်သာလေးတွေရှိကောင်းရှိနိုင်တယ်ဆိုတော့ခင်ဗျားတို့ရောဒီ laptop ကိုဘယ်လိုမြင်လဲ 15.6 လက်မ display မှာ 4K 120Hz ပါတာကိုဘယ်လိုသဘောရလဲဘာတွေသဘောကျလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့